အရေးပေါ်ထုတ်ပြန်ကြေညာချက်2024ခုနှစ်စက်တင်ဘာလ13ရက်နေ့ကနေ15ရက်နေ့အတွင်းမိုးရွာသွန်းနိုင်မှုအခြေအနေခန့်မှန်းချက်နဲ့သတိပေးထုတ်ပြန်ချက်ကိုတင်ပြပေးသွားပါမယ်။နိုင်ငံတကာမိုးလေဝသဌာနများရဲ့2024ခုနှစ်စက်တင်ဘာလ12ရက်နေ့နေ့လယ်ပိုင်းမိုးရွာသွန်းမှုအခြေအနေခန့်မှန်းချက်တွေအရစက်တင်ဘာလ13ရက်နေ့မှာရခိုင်ပြည်နယ်အလဲပိုင်းနဲ့အောက်ပိုင်းမန္တလေးတိုင်းအောက်ပိုင်းမကွေးတိုင်းအောက်ပိုင်းနဲ့ပဲခူးတိုင်းတို့မှာမိုးသီးထန်စွာရွာသွန်းနိုင်ပြီးအချို့ဒေသတွေမှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။ချင်းပြည်နယ်တောင်ပိုင်းစကိုင်းတိုင်းအောက်ပိုင်းရှမ်းပြည်နယ်ကရင်ပြည်နယ်ကယားပြည်နယ်ကချင်ပြည်နယ်ရန်ကုန်တိုင်းနဲ့တနင်္သာရီတိုင်းတို့မှာနေရာကွက်ကြားမိုးထချုံရွာနိုင်ပါတယ်။ရခိုင်ပြည်နယ်နဲ့ပဲခူးတိုင်းတို့မှာနေရာချို့မှာတနေ့တာအတွင်းမိုးရေကြိမ်စုစုပေါင်း၈လမကနေ၁၀လမအထိရွာသွန်းနိုင်ပါတယ်။ရခိုင်ပြည်နယ်နဲ့ပဲခူးတိုင်းတို့မှာမိုးကြီးခြင်းနဲ့အတူမြို့ပြရေကြီးခြင်းလျှက်ရပြက်ရေကြီးခြင်းနဲ့မြေပြိုခြင်းများကိုအထူးသတိထားသင့်ပါတယ်2024ခုနှစ်စက်တင်ဘာလ14ရက်နေ့မှာရခိုင်ပြည်နယ်နေရာအနှံ့ပြားနဲ့ပဲခူးတိုင်းနေရာတော်တော်များများမှာမိုးထချုံရွာသွန်းပြီးနေရာကွက်ပြီးမိုးကြီးနိုင်ပါတယ်ချင်းပြည်နယ်စကိုင်းတိုင်းအောက်ပိုင်းမကွေးတိုင်းမန္တလေးတိုင်းနဲ့ကရင်ပြည်နယ်တို့မှာနေရာစိတ်စိတ်မိုးသီးထန်စွာရွာသွန်းနိုင်ပါတယ်။ကချင်ပြည်နယ်၊ရှမ်းပြည်နယ်၊ရန်ကုန်တိုင်း၊အေရဝတီတိုင်းနဲ့တနင်္သာရီတိုင်းတို့မှာနေရာကျဲကျဲမိုးရွာသွန်းနိုင်ပါတယ်။ရခိုင်ပြည်နယ်၊မကွေးတိုင်း၊ပဲခူးတိုင်းနဲ့ရန်ကုန်တိုင်းတို့မှာမိုးကြီးခြင်းနဲ့အတူမြို့ပြရေကြီးခြင်း၊လျှက်ရပြက်ရေကြီးခြင်းနဲ့မြေပြိုခြင်းများကိုအထူးသတိထားသင့်ပါတယ်။2024ခုနှစ်စက်တင်ဘာလ15ရက်နေ့မှာရခိုင်ပြည်နယ်ချင်းပြည်နယ်တို့မှာနေရာနံပြားပဲခူးတိုင်းမကွေးတိုင်းရှေးချမ်းနဲ့မန္တလေးတိုင်းရန်ကုန်တိုင်းတနင်္သာရီတိုင်းကရင်ပြည်နယ်ရှမ်းပြည်နယ်နဲ့ကချင်ပြည်နယ်တို့မှာနေရာကျဲကျဲမိုးထချုံရွာနိုင်ပါတယ်ကျန်ဒေသတွေမှာနေရာကွက်ကြားမိုးရွာသွန်းနိုင်ပါတယ်ရခိုင်ပြည်နယ်ချင်းပြည်နယ်မကွေးတိုင်းမန္တလေးတိုင်းအောက်ပိုင်းပဲခူးတိုင်းနဲ့ကရင်ပြည်နယ်တို့မှာမိုးကြီးခြင်းနဲ့အတူမြို့ပြရေကြီးခြင်းလျှက်ရပြက်ရေကြီးခြင်းနဲ့မြေပြိုခြင်းများကိုအထူးသတိထားသင့်ပါတယ်နောက်လာမယ့်3ရက်အတွက်မိုးရွာသွန်းမှုအခြေအနေခန့်မှန်းချက်တွေအရမြန်မာနိုင်ငံနေရာအနှံ့ပြားမှာမိုးသီးထန်စွာရွာသွန်းခြင်းနေရာကွက်၍မိုးကြီးခြင်းများဖြစ်ပေါ်နိုင်တဲ့အတွက်မြေချောင်းများအတွင်ရေကြီးခြင်းမြို့ပြရေကြီးခြင်းလျှက်ရပြက်ရေကြီးခြင်းတို့ကိုအထူးသတိပြုသင့်ပါတယ်မိုးများခြင်းရဲ့နောက်ဆက်တွဲဖြစ်တဲ့မြေပြိုကမ်းပြိုခြင်းများကာလန်ရထားလမ်းများရေကျော်ခြင်းရေကာရာနှင့်ဆယ်များရေတိုးခြင်းရေပူလွှဲမှရေထုတ်လွှတ်ရခြင်းများဖြစ်ပေါ်နိုင်တဲ့အတွက်မြေနှိမ့်ဒေသတွေနဲ့မိုးရင်းကာလမှာရေဝင်ရောက်လေရှိတဲ့နေရာတွေမှာနေထိုင်တဲ့ဒေသခံပြည်သူများအနေနဲ့ရေကြီးရေရှမ်းမှုအန္တရာယ်ကိုအထူးသတိပြုနေထိုင်ကြပါရန်နဲ့လိုအပ်ပါကအချိန်မီရှောင်ရှားနိုင်ပါရဲ့အတိပေးတင်ပြလိုပါရယ်ရေကြီးစဉ်ကာလအတွင်းရေနဲ့ဆက်ဆက်ဖြစ်ပေါ်တတ်တဲ့ဝမ်ပြက်ဝမ်လျှောယောဂါများကိုလည်းအထူးသတိထားကာရေကိုကြိုချက်၍ဖြစ်စေရေတန့်စေးခတ်၍ဖြစ်စေတောက်သုံးကြပါရန်အကြံပြုတင်ပြအပ်ပါရယ်ခင်ဗျာ